မင်္ဂလာပါကျွန်တော်အခုပြောမှာတော့ output board ရော adjustable board regulator IC ရှင်းသင်္ကန်းလာမှာကျွန်တော်ပြောတယ်ဒီရဲ့ adjustable board regulator IC ရဲ့အထွက် board ကကျွန်တော်တို့အပြင်မှာ resistor ခံပြီးအသုံးပြုရတယ်လို့ပြောခဲ့တယ်ဒါလေးကိုရှင်းပါပေါ့နော်ဒီမှာဆို simple circuit လေးကျွန်တော်ပြောထားတယ်ဒီမှာသုံးထားတာကျွန်တော်တို့ LN 317အပေါင်း board ထုံးမဲ့ကောင်လေးအဲ့မှာကျွန်တော်တို့အပြင်မှာ resistor နှလုံးအသုံးပြုရမယ်ပေါ့နော်အဲ့မှာကျွန်တော်တို့pin 2 output pin နဲ့ကျွန်တော်တို့ pin 1 adjustable pin ကိုတွဲပြီးတော့ resistor ခံပြီးအသုံးပြုရမယ်ပေါ့နော်ဒီမှာကျွန်တော်တို့ဒီမှာ R1 ဒီကောင်ကတော့ပုံသေးပေါ့နော်ဒီကောင်တန်ဖို့ကတော့ဒီ R2 နေရာမှာကျွန်တော် video resistor ကိုအသုံးပြုရမယ်ကျွန်တော်တို့လိုချင်တဲ့ board ပေါ်မူတည်ပြီးတော့ပေါ့နော်ဒီကျွန်တော်တို့ adjustable board regular IC ရဲ့အထွက်ဖို့ကပေါ့နော်ဒီ R1 နဲ့ R2 ပေါ်မှာပဲမူတည်ရပေါ့နော်သူ့မှာ equation လေးရှိရကျွန်တော်တို့ V of s equal to V ref into 1 plus R2 by R1 P of plus IADJ into R2 ပေါ့နော်အဲ့မှာကျွန်တော်တို့ adjustable ပြင်မှာစီစဉ်တဲ့လျှက်စီးက100 microampere ပဲရှိတယ်ဒီမှာကျွန်တော်တို့ဒီ IC တို့သတ်မှတ်ထားတဲ့ reference board က 1.25 volt adjustable ပြင်မှာစီစဉ်မဲ့လျှက်စီးက100 microampere ပဲရှိရဆိုတော့ကျွန်တော်တို့ဒီကောင်ကိုလှစ်လှူရှုထားလို့ရတယ်အဲ့ဒီမှာကျွန်တော်တို့အနှစ်ချုပ် equation လေးကတော့ကျွန်တော်တို့ V of s equal to 1.25 volt into 1 plus R2 by R1 ပေါ့နော်အဲ့မှာကျွန်တော်တို့ဒီမှာ R1 ကိုကျွန်တော်တို့ပုံသေးပေါ့နော် fit ပဲထားရမယ်ကျွန်တော်တို့ဒီထားမဲ့အချိန်မှာကျွန်တော်တို့တရားနေတဲ့ထောင်ဦးဒီ R1 ကိုကြက်တာထားလို့ရတယ်ပေါ့နော်R1 ထားတဲ့ပုံမူတည်ပြီးတော့ကျွန်တော်တို့ဒီလိုချင်တဲ့ board ပုံမူတည်ပြီးတော့ R2 ကိုကျွန်တော်တို့ဒီ equation နဲ့တွက်ယူလို့ရတယ်ပေါ့နော်ဒီနေရာမှာတော့ video resistor သုံးရမယ်ပေါ့နော်အဓိကတော့ဒီ adjustable board regular IC တွေကကျွန်တော်တို့ဥမာပေါ့နော်0ကနေ30 volt တွေကြက်တာထုတ်လို့ရတယ်ဆိုရင်ပဲအပြင်မှာ resistor သုံးပြီးတော့သုံးပြီးတော့ output board ကိုထုတ်ရမယ်ပေါ့နော်ဒါမှရမယ်ပေါ့နော်R1 ကတော့ပုံသေးထားပြီးတော့ကျွန်တော်တို့ဒီ R2 နေရာမှာကျွန်တော်တို့video resistor ကိုခံပြီးအသုံးပြုရပါမယ်ဒီ R2 တန်ဖိုးရှာတဲ့ပုံစံလေးကိုပုတ်စာလေးကိုပေါ့နော်နောက်သင်ခန်းစာမှာကျွန်တော်ထပ်ရှင်းပြပါမယ်ဒါဆိုရင်နားလည်မယ်လို့ထင်ပါတယ်ကျေးဇူးတင်ပါတယ်